မင်္ဂလာပါဒီတစ်ခါတော့ SD ကတ်ကိုဘလို့ကြိုတင်ပြင်ဆင်ထားရမလဲဆိုတာပြပါမယ်ဆိုပါစို့ကျွန်တော်တို့က boot loader တို့ kernel တို့ root file system တို့ combine လုပ်ပြီးဆိုရင် embedded linux ဖြစ်အသုံးပြုလို့ရပြီဖြစ်တဲ့ image ကိုဖန်တီးရပါမယ်အဲ့တော့အခု image ရပြီဆိုပါစို့ပြကျွန်တော်တို့ SD ကတ်ပေါ်ကို ban ထည့်ဖို့လိုတယ်အဲ့လိုလုပ်ဖို့အတွက် disk image writer တို့ဘာလို့ရေးလဲရပါတယ်เนาะဒါပေမဲ့SD ကတ်ဒါမှမဟုတ် disk drive ပေါ်မှာ install လုပ်လို့ရအောင်ကျွန်တော်တို့ခု partition ပိုင်းပြီးတော့ပြင်ဆင်ထားမယ်အဲ့တော့ partition ပိုင်းပြီးတော့ image ကိုထည့်ပြီးမှ embedded linux boot ကို boot လုပ်ပြီးတော့မှ operating system ကိုစပြီးအသုံးပြုနိုင်မှာဖြစ်ပါတယ်အဲ့တော့ SD card ကို image ထည့်လို့ရအောင်လိုတာလေးတွေပြင်ဆင်အောင်ပထမဦးဆုံးကျွန်တော်disk ဆိုတဲ့ကောင်လေးရှာလိုက်မယ်เนาะဒါ disk ဆိုတဲ့ကောင်လေးကိုရှာမယ်ဆိုဒီမှာကျွန်တော်ရဲ့ဒါ SD card စိုက်ထားပြီးဒါဒီ system မှာเนาะ 8.1 gig ရှိတာပေါ့ဒီနေရာမှာ command line ကနေပြီးတော့ partition ခွဲတဲ့ command တွေအများကြီးရှိပါတယ် system administration တော့က course မှာတော့ fdisk တို့ gdisk တို့အပြင်တခြား make file system တို့တခြား command တွေအများကြီးရှိသေးတယ်ဒါပေမဲ့အခုကတော့လွယ်အောင်လို့ graphical user interface ကနေခွဲပြမှာဖြစ်ပါတယ် Raspberry Pi တော့ဆိုလို့ရှိရင် SD card လို့တော့မဟုတ်လို့အခု SD card ကို partition နှစ်ပိုင်းခွဲမယ်ပထမပိုင်းဒီ boot အတွက်ဖြစ်ပြီးတော့ဒုတိယပိုင်းဒီ root file system အတွက်ဖြစ်ပါတယ်အဲ့တော့ boot ပိုင်းမှာဆိုရင်ဘာတွေထားမှာလဲဆို uboot တို့ kernel တို့ not ddb file တွေ config test file တို့ configuration file တွေထားမှာဖြစ်ပြီး file system တော့ကျွန်တော်တို့ရဲ့FAT16 ပေါ့နော် FAT16 ဖြစ်တဲ့ boot partition ကအဲနောက် partition တစ်ပိုင်းတော့ memory cap မှာဒါမှမဟုတ်ရင် disk drive မှာလွတ်နေတဲ့ဘိုင်းတွေအကုန်ယူလို့ရတယ်ကျွန်တော်တို့ရဲ့ top directory ဖြစ်တဲ့เนาะLinux ရဲ့ top directory ဖြစ်အပါဝင် file system တစ်ခုလုံးထားမယ့်နေရာပေါ့နော်သူက ext4 ဒါမှမဟုတ်ရင်အဆင်ပြေတာသုံးနိုင်တယ်အဲ့တော့ boot တော့ပထမဆုံး partition ကိုဒီမှာ 8k ဆိုတော့ကျွန်တော် 1k လောက်ယူကြည့်အောင် plus နှိပ်လိုက်တယ်အဲ့တော့ 1k ဆိုတော့ရေးလိုက်လေရအောင်เนาะ1ဆိုလည်းဒီမှာ1ရေးလိုက်လို့ရတယ်1024ပေါ့เนาะအရင်အတိအကျကြီးတော့မလိုပါဘူး partition ကတကယ်တော့အဲ့လောက်လည်းမလိုပါဘူးเนาะကျွန်တော်တို့အတိအကျ1024ယူလိုက်တယ်ပြီးရင် next ကိုတွားမယ် next ကိုတွားတော့ volume name ကို boot လို့ပဲနာမည်ပေးလိုက်မယ်ပြီးတဲ့ခါကျတော့ဒီအောက်မှာ for you with all system and device fat เนาะဒါလေးကိုရွေးလိုက်မယ် create เนาะဒါဆိုရင် boot partition ကပြီးပြီပေါ့ boot partition ပြီးပြီအဲ့တော့ SDK ရဲ့ channel အပိုင်းအားလုံးကိုတော့ root file system ဆိုပြီးတော့ volume name ပေးပြီးတော့ကျွန်တော် partition တစ်ပိုင်းပိုင်းလိုက်မယ်เนาะဒါကတော့ဒီတိုင်းပဲအပြည့်ပဲယူလိုက်မယ်ဘာမှမပြောတော့အဲ့တော့ဒီကောင်ကတော့ rootfs for root file system သူက internet disk for you with linux system only ရတဲ့ ext4 เนาะ ext4 ပဲထားလိုက်မယ်ဒါဆိုရင် create ပေါ့ဒါဆိုရင် SD card မှာ partition ဒီနှစ်ပိုင်းဖြစ်သွားပြီ boot ရဲ့အခုအလုပ်လုပ်တာတော့မပြီးသေးဘူးเนาะ rootfs ပေါ့เนาะခုဆိုလို့ရှိရင်ဒီ play button လေးကိုနှိပ်လိုက်လို့ရှိရင် boot partition မောင်းသွားပါတယ် root file system ကိုကျွန်တော်မောင်းချင်ဒီ play button လေးနှိပ်လိုက်ဒါဆိုမောင်းသွားပါပြီเนาะမောင်းသွားပြီဖြစ်တဲ့အတွက်ကျွန်တော်ဒီမှာ file system မှာကျွန်တော်ဝင်ပြီးတော့ရေးလို့ရပါပြီเนาะအဲ့ဒါကို command line ကနေကြည့်မယ်ဆိုလို့ရှိရင်ဟုတ်ပြီမောင်းထားတဲ့ကောင်ကိုကြည့်ချင်တယ်ဆိုရင်เนาะDEV ထဲမှာရှိပါလိမ့်မယ်เนาะ DEV ထဲမှာကျွန်တော်ကောင်က SGB1 ဖြစ်ပါလိမ့်မယ် SGB1 เนาะဒါဆို SGB1 ပေါ့ဒီမှာ SGB1 SGB2 ပေါ့เนาะ SGB ရဲ့ partition 1နဲ့ SGB ရဲ့ partition 2ပေါ့ DEV SGB2 ပေါ့เนาะအဲ့တော့ you mount လို့ရှင်တော့ sudo you mount SGB1 or 2ပေါ့เนาะအခုသူ့ကိုဘယ်မှာ mount ထားလို့တော့media တွေက user name တွေကဒီမှာ mount ထားတာတွေ့ရမှာเนาะဒါကauto mount ပေးတာပါ boot နဲ့ root file system ကိုเนาะဒီကောင်ကိုဒီမှာ SGB1 ကိုဒီမှာလာ mount ထားတယ် boot SGB2 ကိုဒီမှာလာ mount ထားတယ် rootfs ပေါ့เนาะဒါက auto mount ပေးတာပါကိုယ့်ကိုdesktop ပေါ်မှာ directory ဖန်တီးပြီးတော့လဲ mount လို့ရပါတယ်ဒါက mount you mount သင်ခန်းစာ system administration မှာသင်ပြီးသားဖြစ်ပါတယ်เนาะအဲ့တော့တချို့ SD card တွေဆိုရင်လဲเนาะဒီလို SGB1 SGB 2မပေါ်ပဲနဲ့ MMC DV အောင်မှာ MMC block ပေါ့နော် BLK
block ဥမာဆိုရင် block 0ပဲထားပါတော့ partition 1ရယ် partition 2ရယ်ဒါမျိုးပုံမှာဖြစ်ပါတယ်เนาะ okay ဒါ SC ကတ်က ready ဖြစ်နေပြီဖြစ်ပါတယ်เนาะ